အဲအသက်နှစ်နှစ်တည်းကဒေါခင်ကြီးကိုအိန္ဒိယတန်မတ်ဗိုလ်ချုပ်ဟိုပါဖြစ်သွားလို့နော်ဦးနုရောပါတော့ကတန်မတ်ပေးခဲ့တန်မတ်ပေးခဲ့တာတန်မတ်ပေးခဲ့ပြီးနှစ်နှစ်သမီးနဲ့ဘူမတိကိုမတိနဲ့ဖေဖေရဖေဖေရနဲ့လာပြီးတော့မှနော်ဖေဖေရဖေဖေရနဲ့လာပြီးတော့မှလာပြီးတော့ရှောက်ပေါက်ကပန်းလေးတဲ့ရှောက်စကားကြီးရှောက်ပြောတာနော်ဘာမှလည်းမသိပဲနဲ့သူ့အဖေကဘာပြောခဲ့မှန်းလဲသူမသိဘူးဟမ်ဟိုနိုင်ငံသားမှာကြီးပြီးတော့နိုင်ငံသားမှာပဲဟိုမှာဟိုကလုတ်ပြီးတော့နိုင်ငံသားအင်္ဂလိပ်အလိုခံပြီးတော့ကလေးနှစ်ယောက်မွေးပြီးတော့မှမြန်မာပြည်လာပြီးတော့ကျွန်မဘက်မှာပြည်သူတွေပဲရှိပါတယ်တို့ဖေဖေထူထောင်ခဲ့တဲ့တက်မတော်ပါတို့ဘာတို့ညာတို့ဟိုကြောင့်ဟိုမင်းတို့ဘာနဲ့တူလဲဆိုတော့ဟိုကနဲ့တူတယ်ဟိုအရင်ကတော့စစ်ပြေးတွေလေစစ်ပြေးတောင်ဖမ်းတော့မယ်ဆိုရင်စစ်သားတွေကရတပ်ပူလာတော့ဟိုကားပေါ်နေမှာမလားစစ်သားတွေကိုဖမ်းတော့မယ်ဆိုရင်လေစစ်ပြေးမှတကောင်းရဲ့ခြေတော်တွေကိုကြည့်လိုက်တယ်ခြေတော်တွေစစ်သားတွေခြေတော်တွေတော်တော်များများကလေမပြတော့ပါဘူးတော်နေဟိုကဖြစ်မှာတော့ကတော့ကတော့နော်စစ်သားတွေတော်တယ်ဒီကွန်ဘက်ဖို့တို့တောစီဖက်နဲ့တို့စီးထားတဲ့ကောင်လေးနော်အဲ့စစ်သားတွေကခြေလန်းလန်းရဲ့အပြီးဆိုလွယ်မလန်းဘူးနော်ဘယ်ကနေစားအမှကြည့်ကားပေါ်မှာကြည့်လို့ဒီကောင်းရဲ့ခြေတော်ကမတင်ပါတော့စစ်သားလို့သူတိပြီမလားတတိလို့အဲ့လိုမျိုးអော်လိုက်တာအဲ့မှာဟိုကောင်တောက်လိုက်ပြီးတော့တတိထဆွဲလို့ဆိုရအဲ့အတန့်ဖန်အောင်အဲ့မယုံမေးကြည့်လားအဲ့လိုတွေဖန်တာဖန်ခံရတယ်အများကြီးပဲဘူတာပါလေအဲ့ကောင်ကြည့်နေအဲ့ကောင်စစ်ပြေးလာပါလားသိကျင်တာအဲ့ကောင်နာကပ်ပါရဟဲ့ဒီဆိုအဲ့လိုမျိုးသွားပြောလိုက်တာအတန့်ပြီးတော့တတိပဲកောက်ဆွဲတာမင်းတို့ဘွားတွေအဲ့လိုတွေဖြစ်နေပြီသိလားမင်းတို့ဘွားတွေစစ်သားမြင်ဓမ္မစကုဓကမစကုစီယာမာလေးရချစ်စရာပါလေးပါဗျာတော်ပါတော့ကိုကြီးကိုကောင်းခိုင်းဟာဘယ်နဲ့ချစ်စရာကောင်းအောင်လဲအရင်တော့ကတော့ချစ်တာပေါ့ဗျာအရင်တော့ကတော့ဟိုပါလေအဲ့ဒါတာချီလေးကလားကိုကရိကလားမသိဘူးအဲ့ဆရာမာလေးအရင်တော့ကတော့တော်တော်ကိုကြီးညိုပေါ့နော်ဟိုဆရာသမားတယောက်အနေနဲ့ရောကလေးတွေအတွက်ကတော်တော်ကိုကြီးညိုစရာကောင်းတဲ့ဆရာမာလေးပါနော်အဲ့နန်းဝီဝီမြင့်ဆိုတာခုနောက်ပိုင်းကျတော့ဓာကြီးရဘာကြီးတယ်ကြောက်ဆရာကြီးကျွန်တော်တို့ဆိုခေါင်းတော့မလိုလောက်အောင်နဲ့ထင်တာပဲကိုယင်ခွေကနွေလာသူယင်ခွေကနွေလာဆိုတာတယောက်နဲ့တယောက်တခါတည်းကြစမ်းသက်ကြည့်ချင်တာဟုတ်တယ်ဟုတ်တယ်တာချီလေးကနေမှာသူယင်ခွေကပုံနွေလာကိုယင်ခွေကပုံနွေလာဆိုပြီးတော့တခါလေးကိုလည်းစမ်းသက်ကြည့်ချင်တာသိရမလားအဲ့လိုဓမ္မစကူတွေအမှသင်ပေးနေတယ်အဲ့အမှဘုန်းတော်ကြီးကျောင်းမှာအော်ပြောပြတာပါကျွန်တော်ကအဲ့ဒါကြောင့်တော့ဒီလောက်ဒီသူများတွေကောင်းရကောင်းကျိုးလုပ်နေတယ်ဟိုအကောင်းဘက်ကိုဥတီပြီးတော့သွားနေတာဟိုအခုချိန်ဒီအမြင်မှန်မရပဲねဟာဒိုးပြည်သူတွေအာအေးတော်ဘုံအောင်ပါအောင်ဟိုအောင်ရမှာဟာအာကြီးねသိလားကိုဆိုင်ကိုလက်စိတ်တက်တာကိုဆိုင်ကိုစိတ်ထားလို့နေမှာပေါ့အာကြီးねဟိုသိလားအောင်ဟိုအောင်ရမှာအေးတော်ဘုံကဟာကြောက်တော်ကြောက်ဆရာကြီးရေးနေတဲ့ပုံစံတွေကနိုင်ကိုနိုင်မှာဟာဘေးနိုင်မှာဘေးအောင်မှာမှန်းလည်းမသိဘူးအဲ့ဒါလည်းအကုန်လုံးယုံနေပြအဲ့ဒါကြောင့်မလို့စောနာလို့ပြောတာမတင်ရွှေရှင်ကတော်သမ်းပါဗျချီးတဲ့ယုံနေအဲ့မတင်ရွှေဟိုဟိုပေါ့နော်အဲ့ဒါကြောင့်မလို့ဖြက်လို့ဖြက်စီလို့တဲ့ဆိုတာကိုယ်တိုင်းပြီးကိုယ်လူမျိုးကကိုကနော်ကျွန်စိတ်ပေါက်တယ်ကျွန်တပေါက်စိတ်တွေနော်ဟိုကိုယ့်ကိုယ်ကိုကျွန်ဖြစ်လို့ဖြစ်နေမှမသိဘူးသူများခိုင်းတာလို့စစ်သားတွေကြတော့ပြောလိုက်တာစစ်ခွေးတွေသူများမစားတဲ့စားရခွေးမစားတဲ့ဟာတွေဘာဖြစ်တယ်ညာဖြစ်တယ်တွေပြောတာအခုတမင်းတို့လည်းအဲ့လိုမျိုးဘွားတွေမင်းတို့ဝတ်တွေကချက်ချင်းလေတယ်ဆိုတော့မင်းတို့အဲ့ဟာတွေကိုအတိအကြားတွေအတိတွေအမြင်တွေမရနိုင်တဲ့ပြည်မင်းတို့ဘွားတွေသွေးတွေစွန်းနေအောင်ပါပဲမင်းတို့ဘွားတွေပိဆက်နေရအောင်ပါပဲမတိရောအဲ့စတိရလည်းမုတ်စိတ်နဲ့သွားတွေ့ပြီနဲ့ထင်တယ်အဲ့နန်းဝေဝေမြင်နေရတော့စာတွေ့ကြတာပဲအဲ့မှာနော်ဒါတိုင်းပါလေစီတော်ကြီးကျွန်တော်လည်းနေစဉ်နဲ့အများပြောကျွန်တော်နောက်ဆိုရင် live နေတိုင်းမလွင်တော့ဘူးဗျကျွန်တော်အရေးကြီးတဲ့အချိန်ဒီမှာပဲတက်တက်လာတော့မယ်ကျွန်တော်အကုသူတွေများလို့အတခုတော့ရှိတာပေါ့ဟိုသူများ live တွေမှာတော့အဲ့လိုမျိုးကိုကြီးကိုကိုဗလာတို့ဘာလို့လွင်နေလဲကျွန်တော်ဝင်ပြီးတော့ဆွေးနွေးပြီးမှာပေါ့နော်ဝင်ဆွေးနွေးပြီးမှာပေါ့ဟိုကျွန်တော်တခါလေကြာရင်မပြောချင်တော့ဘူးဗျကျွန်တော်တို့ကကြတော့စိတ်ရင်းမှန်နေစေတနာမှန်တော့ကြတော့ကြီးကွယ်မလွယ်ပြီမဲတယ်မျက်ကွယ်တော့လွတ်ပါဟာအိုဘောနောကိုရဲ့စိတ်စီတနာကပြည်သူလူထုအပေါ်မှာရောဒီတိုင်းပြည်နိုင်ငံချစ်တဲ့စိတ်ကောဒီဘာသာရေးသာသနာရေးစာပေတလေးယဉ်ကျေးမှုထုံးလန်းအစဉ်လာတွေချစ်တဲ့စိတ်နဲ့အားနဲ့ပြောပြီးပြီပဲတခါလေကျရင်ကိုပြောလိုက်တဲ့စကားက
ကရုဏာစိတ်တွေမေတ္တာစိတ်တွေနဲ့ပြောတာကနေပြီးတော့လမ်းလွှဲသွားပြီးတော့ကိုယ်ရိုင်းတယ်လို့ထင်တာလို့ပါလို့ပေါ့ရိုင်းတယ်ထင်တယ်ကျွန်တော်ထမင်းကျွန်တော်စားတာပါဗျာထင်ချင်းထင်ပါသေးဒါပေမဲ့ကျွန်တော်ရဲ့စိတ်ဓာတ်ကျွန်တော်ရဲ့စိတ်နေစိတ်ဓာတ်ကျွန်တော်လူမျိုးပေါ်မှာချစ်တဲ့စိတ်မေတ္တာကတရေမှန်နေဘူးပဲလို့လေသူများတွေတို့တရေမမှန်ပဲနဲ့စောင့်ယူကြပြီးတော့ဟိုဒေါ်စုကြည်လွတ်ပါစေလို့အဒေါ်စုကြည်လွတ်ရင်ငြိမ်းချမ်းရေးရမှာလို့အဒေါ်စုကြည်လင့် PDF ကဘာဖြစ်မှာလို့အဲ့လိုတော့ကျွန်တော်မပြောနိုင်ဘူးညာကျွန်တော်မပြောနိုင်ဘူးเนาะပြောလည်းမပြောဘူးဒီလိုတရေမမှန်နဲ့เนาะကမ္ဘာအကြီးဆုံးလေအိုးမအောင်ကျွန်တော်ပြောစရာစောက်ချောင်းလည်းမရှိဘူးကျွန်တော်ကတော့တော်တော်လုံးမလွတ်ပါသေးနဲ့ပဲဆူတောင်းမှာကျွန်တော်ကတော့ရှင်းရှင်းလေးပဲဟောเนาะဘာလို့လွတ်အောင်ဆူတောင်းလဲအတိုင်းပြည်ကိုဖျက်လို့ပြည်ကိုဖျက်လို့အင်္ဂလိပ်လိုမယားကြီးဖြစ်လို့เนาะအဲ့ဒီအင်္ဂလိပ်လိုမယားကြီးကအတိုင်းပြည်ကိုဖျက်လိုက်တာပြည်သူလူထုတွေကဘူမသိကိုမသိနဲ့အကုန်ခံရတာเนาะခွေးတဲ့မိုက်တာပေါ့ဗျာလူတွေ့တဲ့ကလူအကုန်လိုက်တယ်ကျွန်တော်တို့နိုင်ငံကိုဖျက်ဆီးစေမယ်တဲ့ပင်မကြောယိုးအပြစ်သက်ရိုက်ချိုးဖို့တဲ့ကိုဖုံးပြောတယ်လို့ပလန် ABC တွေနဲ့ရောက်လာတာတဲ့ဒါကိုတက်မတော်ကတဲ့25ရာခိုင်နှုန်းနဲ့ကာကွယ်ထားတာကိုဖြည့်ဆွတ်ပြောပေးပါခင်ဗျာတဲ့ကဲနားတဲ့နားတဲ့နားထောင်ပြီးလို့ရှိရင်အသိဉာဏ်ရှိကိုပို့ပါအုံနောက်ကိုပို့ကြပါနော်ကျွန်တော်တို့နိုင်ငံကိုဖျက်ဆီးစေမယ့်ပင်မကြောယိုးအပြစ်သက်ရိုက်ချိုးဖို့ကိုဖုံးပြောတယ်လို့ပလန် ABC တွေနဲ့ရောက်လာတာတဲ့ဒါကိုတက်မတော်က25ရာခိုင်နှုန်းနဲ့ကာကွယ်ထားတာကိုဖြည့်ဆွတ်ပြောပေးပါခင်ဗျာတဲ့ဟုတ်တယ်ဒီတက်မတော်က25ရာခိုင်နှုန်းကိုတော့မှသူတို့ကမကြည်ဘူးတက်မတော်ကနေခြင်းလို့နေတာမဟုတ်ဘူးသူတို့ကတရေမှန်နေဆိုရင်တက်မတော်သားတွေကအမလေးခင်ဗျာလေငြိမ်းချမ်းရေးရသွားပါစေကျွန်တော်အရင်ဆုတောင်းနေတာเนาะကျွန်တော်ငြိမ်းချမ်းရေးရအောင်လို့ဆုတောင်းတာကျွန်တော်ရဲ့အကြောင်းမျိုးမျိုးရှိတယ်နော်ငြိမ်းချမ်းရေးရအခုလက်နက်ကင်အဖွဲ့အစည်းတွေဥခင်ညွန့်လုံးလုံးကလို့ပေါ့သွားယူထားလို့ဒါယူရရဘက်မှာလဲ CEO တပွဲထိုးထားတယ်တရုတ်ဘက်မှာလဲဝါရဘာ CEO တပွဲထိုးထားတယ်ဝါဥခင်ညွန့်ပေါင်းခဲ့တာပဲလीနော်ဥခင်ညွန့်သွားခဲ့တာပဲတယောက်တည်းသွားတာအဘခင်ညွန့်ကနော်မလို့အာတနတ်တွေနဲ့ယူရမန္တလေးဘာညာဝင်လာတယ်တောင်းတောင်းဘာမပြောဘူးဘာလို့လဲတချို့ရရဟပေးရတယ်ဟာတင်ဟာရတယ်နော်အာဘီမှာအဲ့ဒါကြားပါစက်လို့ပဲစားကြကြီးစားပလိုက်အဲ့လိုအခြေအနေမျိုးကမရောက်ခဲ့လိုက်ဘူးဘာလို့မရောက်ခဲ့လဲတဲ့တက်မတော်ထောင်လိုင်းဖြတ်သိမ်းခံရတယ်ဒီအနာဘေးချင်းခံရတယ်ဒီ2015ခုအဲမပေါ့ဘူး2004ခုနှစ်12လပိုင်း15ရက်နေ့မှာတရားဝင်အပြစ်သက်ဖြိုဖျက်ချင်းခံခဲ့ရတာလေဟုတ်တယ်မလားအဲ့တော့လုံးလို့မရတော့ဘူးလေသူ့မှာကြားပါစက်ကဟာပဲဟာလိုက်တာမစားလိုက်ရအောင်ဒါပေမဲ့အဘဥခင်ညွန်းသာဆက်လက်ပြီးတော့မှရှိနေမယ်ဆိုရင်တိုင်းပြည်ရဲ့ဟိုပေါ့နော်တမျိုးလေးပြောင်းပြောင်းလဲသွားနိုင်တာပေါ့နော်တိုင်းပြည်ကဘလိုလေးဒီတိုင်းသားလက်နက်ကညီကိုမောင်နှမတွေနဲ့အဲတော့ DNA တွေတို့ပါလို့လဲယူလာပဲလေငြိမ်းချမ်းရေးယူလာပဲလာတယ်မန္တလေးမှာတစ်တေးတင်းနဲ့ပြန်နေဒီကောင်တွေကသူတို့အကိုမဟုတ်တာလုပ်ရရင်အကောင်တော့သူတို့အလံကြီးတွေထောင်ပြီးတော့မှဘယ်သူမှဂရုမစိုက်ဘူးသူတို့မှာအဲ့ဒီတိုင်းသားလက်နက်ကအဖွဲ့ကြီးမှာအဲ့ဒီစောက်ချင်းရှိနေတာဟိုကမကောင်းတာနော်တရားနဲ့တရားလူသားချင်းပြန်ပြန်လေးလေးသာသာဆက်ဆံရမှန်းလဲဒီတိုင်းသားလက်နက်ကအဖွဲ့ကြီးကနားမလဲဘူးနော်အာငါတို့အလင်းဝင်ထားတာငါတို့လုပ်ပိုင်ခွင့်ရှိတယ်ဆို12ဘေးတွေတွဲကားနေတစ်တွေတင်တာအဲ့ DNA တွေရောက်ကောင်းတယ်တင်ပြီးလမ်းမှာဘယ်ကောင်းမှစောက်ခုမဆိုင်ဘူးလီးလံပြပြီးတော့သွားတာနော်လီးလံပြပြီးသွားတာဒါပေမဲ့နိုင်ငံတော်လူကြီးတွေကဩတိုင်းပြည်အပြစ်ခတ်ရက်ဆဲပြီးငြိမ်းချမ်းဖို့အတွက်ကိုသူတို့လုပ်မယ်အဲ့အချိန်မှာအဘဦးခင်ညုံကတက်မတော်ထောင်လိုင်းဖြတ်သိမ်းခြင်းခံလိုက်ရတော့ကြတော့တိုင်ပတ်သွားတာပေါ့ဗျာပြောရမယ်ဆိုရင်တော့သိရမှာလားဟိုအဲ့ဒီအရင်မှာတော့လုပ်ခဲ့တာပေါ့ဒီငြိမ်းချမ်းရေးလုပ်ဖို့အတွက်ဒီလက်နက်ကင်ဖွဲ့စည်းရေးနဲ့တရားစာရဖြစ်ဖို့တွေလုပ်ခဲ့တာပဲအဲလုပ်ပြီးတော့ဆွဲခေါ်လာတာပေါ့ဗျာတနေရာရာကြာရင်တော့အဲသူတို့တွေတိုင်ပြန်ဆွေးနွေးပြီးတော့မှဒါကဒီလိုရှိတယ်ဒါကဒီလိုလုပ်လို့မရဘူးဒါကတိုင်းပြည်တွေအခွန်အဲဒါဒီလိုမျိုးတိုင်းပြည်တွေအခွန်ကိစ္စလည်းပြောအောင်မယ်နော်ကျွန်တော်လာပြောတယ်တစ်တော့အခွန်နဲ့ငွေလွှဲတဲ့30ရာခိုင်နှုန်းလေးပါတယ်ကျွန်တော်လည်းမသိကြအောင်စောင့်နေတယ်အဲ့လိုအခွန်ပေးခြင်းဆိုရင်မင်းတို့မြန်မာပြည်ကအနုပညာသမားဘယ်အနုပညာသမားအခွန်ဆောင်ခဲ့တယ်ဟမ်ပြည်သူတို့မင်းတို့ပြောတဲ့လူမင်းတို့ဟမ်အခုအိမ်နာကျော်စင်တို့ဘယ်အနုပညာသမားတိုင်းပြည်အတွက်အခွန်ဆောင်တော့မင်းတို့ပြည်သူလူထုကငါတို့ရဲ့ပြည်သူလူထုပါငါတို့ရဲ့ဟိုဟာရုပ်ရှင်မင်းသားတွေပါလို့မင်းတို့ပြောပြီးတော့ဘယ်ပြည်သူလူထုကအခွန်ဆောင်တော့လို့မင်းတို့ဘယ်ရုပ်ရှင်အနုပညာသမားအခွန်ဆောင်တော့တိုင်းပြည်အတွက်ဟမ်ဘယ်သူကအခွန်ဆောင်ပြောကြည့်ပါဦး
ဟမ်မင်းတို့ဘာမှနားမလဲတိုင်းပြည်အတွက်ကောင်းတာလုပ်လို့လုံမဲ့မသိမင်းတို့စောက်တော့သားတွေကိုကိုတိုင်းတော့အခြေခံပညာအထက်တန်းအောင်မဖြစ်နိုင်မဲနဲ့ဘာတွေစောက်ကြီးစောက်ကျယ်တွေလာလာမေးမဲ့မသိဘူးကြတော့သူများနိုင်ငံကကိုယ်နိုင်ငံကိုယ်တိုင်းပြည်ကိုယ်လူမျိုးရဲ့ဓလေ့ထုံးလန်းအစဉ်လာတွေကိုချစ်တယ်ကိုယ်နိုင်ငံကိုချစ်တယ်ကိုယ်နိုင်ငံကိုတိုင်းတစ်ပါးကလာစော်ကားရင်ဘလို့ကာကွယ်ရမလဲဆိုတဲ့စိတ်ကနိုင်ငံသားတိုင်းမှာရှိတဲ့စိတ်အခုကမင်းတို့ကမဟုတ်ပါဘူးနော်ကိုယ်တိုင်းပြီကိုယ်ဗမာချင်းချင်းကိုလက်နဲ့ဆွဲကင်ပြီးတော့တော်လန်တယ်25ရာခိုင်နှုန်းထွက်ပြေးမယ်တဲ့လက်နဲ့စွန့်မလားမေးကြည့်လေအဲ့တပုံနေဦးတယ်အာဘယ်လိုလို့စွန့်မှာတော့လက်နဲ့အဲ့ဒီလက်နဲ့ဒီအကုန်လုံးချဖို့မပြောဘူးကချင်နဲ့မြန်မာတက်မတော်နဲ့လည်းစစ်မဖြစ်နဲ့တီယန်နေနဲ့မြန်မာတက်မတော်နဲ့လည်းစစ်မဖြစ်နဲ့လက်နဲ့ကင်ထားရတယ် SSBB တို့ RCS တို့ပေါ့နော်ဒီအဲ့ဒါကြီးအကုန်လုံးစစ်မဖြစ်နဲ့မင်းတို့ပြည်နယ်မှာမင်းတို့ဘာမင်းတို့နေတိုင်းပြည်ကိုကာကွယ်ဖို့အတွက်လက်နဲ့ကင်ထားဒါပေမဲ့နိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးမှုတိုးတက်မှုပေါ့နော်အခုကျွန်တော်ပြောပြပြီလေပအိုးတို့ပအိုင်းတို့ဓနုတို့ကိုပိုင်အုပ်ချုပ်ခွင့်ရတယ်သူတို့ကိုလည်းပေးလိုက်ပြီမင်းတို့ကင်ထားအခုပအိုးလည်းဘာမှကိုယ်ပိုင်အုပ်ချုပ်ခွင့်ပေးထားတယ်ဘာလက်နက်မှမယူဘူးနိုင်ငံတော်ကအေးအဓိကအပြစ်ကိရစဒီတက်မတော်နဲ့ထိတ်တိုက်မဖြစ်နဲ့ဆိုရင်အဲ့ဒါဆိုရင်စစ်လည်းမဖြစ်တော့ဘူးဗျာစစ်မဖြစ်ရင်တက်မတော်တွေကလည်းစစ်တမ်းရမှာအေးစေးစေးပဲဟုတ်တယ်မလားတက်မတော်သားရောအလှည့်ကျနဲ့အရက်ဘက်ကိုအလုတ်ထွက်လို့ရသေးတယ်ပျံနေပါလေကျွန်တော်တို့စစ်သားဘဝတော့ရှိရပြောပြမယ်အခုဟိုပေါ့နော်ကျွန်တော်တို့စစ်တပ်တုန်းကတော့ဘယ်လိုကျွန်တော်တို့အဖေကျွန်တော်တို့ငငယ်တုန်းကအဲ့ဒီစစ်သားတွေနဲ့ကျွန်တော်မှန်တိုင်းပြောတာကျွန်တော်အဲ့စစ်သားတွေနဲ့အဲ့ဂိတ်မှာတစ်ခါတလေကြာရင်အဲ့လိုမျိုးပေါ့နော်သွားရင်းနဲ့အရက်တွေပါထိုင်တောက်တာရှိတာပေါ့ဗျာဒါကတော့ကျွန်တော်အမှန်တိုင်းကိုပြောပြတာကျွန်တော်မလိမ္မညာပဲနဲ့ပြောပြတာတောက်တယ်ဆိုရင်အဲ့မှာခင်းငါးဆောင်တဲ့ကောင်တွေပါလိမ့်ရှိတယ်အခုပေါ့ဗျာအဲ့ကျွန်တော်လည်းပဲကျွန်တော်ကဂိတ်ကင်းကြတယ်အဲကျွန်တော်က6 9ကြရတယ်ဆိုပါစို့90နှစ်ဆိုရင်ကျွန်တော်မအိပ်ချင်သေးဘူးအဲ့မှာကျွန်တော်တငယ်ချင်းကပေါ့နော်ဥပမာတစ်ခုပေါ့ကျွန်တော်တငယ်ချင်းကသူကသူ့မိန်းမရှိတယ်ကျွန်တော်ကလူပြိုပေါ့ဗျာအဲသူကသူ့မိန်းမနဲ့လည်းဖောင်းတိုင်းကပေးချင်သေးတယ်လေသိရမလားသူ့မိန်းမနဲ့လည်းသူကဖောင်းတိုင်းပေးချင်တယ်နွေနွေထွေးထွေးရတယ်နေချင်သေးရဆိုရင်တာကြီးဥပမာမင်းကောက်မနဲ့ပြန်အရက်တိုက်ဥပမာပြောပြတာနော်ဥပမာမင်းခင်းချင်း6 9ကနေ90နှစ်ငါပြတ်ဆောင်လိုက်မယ်ဒါပေမဲ့ဗျာကင်းမှုတော့တိလို့မရဘူးဗောဒါကတော့ကျွန်တော်တို့အောက်လက်မှာဥပမာတစ်ခုကိုပြောပြတာဗောနားလည်မှုလေးနေတယ်ဗောကိုရဲဘော်ရဲဘက်အချင်းချင်းနားလည်မှုဗောနော်ဒါကြီးတော့မိမိမနဲ့မင်းဖောင်းတိုင်းကျွေးခဲ့တော့ကျွေးသွားဒါပေမဲ့မနဲ့ပြန်တော့ငေါအရက်တိုက်ရမှာဒါပဲစောက်ပေးလိုက်တယ်6 9ကနေ90နှစ်အဲအဲ့လိုမျိုးဆိုရင်အဆင်ပြေတယ်လေကင်းမှုကတော့ကင်းမှုလို့ဗောအမတာဝန်မှုလာရင်တော့အဲတာဝန်မှုလို့ဗောကင်းစစ်တဲ့လူတွေလာရင်တော့အဲ့ဒီအချိန်တွေကိုတော့သတိထားရတာပေါ့နည်းနည်းဖာသိမ့်ဖာလိုက်တာလည်းဖာပေးရတာပေါ့ဗျာတက်မလို့သားတွေမှဘဝလည်းတနာဖို့ကောင်းတယ်။မရက်ဘူးလဲဆိုရင်အဲ့မှာသကဝက်ရှိတယ်။ဇင်ရောဆိုရင်အဲ့ဇင်ရောသွားနဲ့ရပြီအဲ့ဒါဆိုရင်လာတော့အဲ့လိုမျိုးသကဝက်တွေပေးထားတာပေါ့နော်။အဲ့တော့ကျတော့ဟိုပြောချင်တာကတက်မလို့သားပူတော်ကောင်းသေးတယ်။စစ်မတိုင်ရရင်စစ်တန်းရမှအငြိမ်ပဲနော်။အဲ့မှာလူခွဲတန်းစီစရာဆွဲတန်းစီစရာကိုလှုပ်ချင်တာလှုပ်ပြီးလို့ရှိရင်ခင်ဗျာအပြင်ဟိုဟာလေးမြေဘဲနှုတ်ပဲစင်းကုံနှုတ်ကလေးတောင်မှလှုပ်စားလို့ရသေးတယ်ပိုးတော်ချောင်းလေသေးတယ်စစ်တပ်ကစစ်မတိုက်ချင်ဘူးခင်ဗျားတို့မထင်နဲ့စစ်တပ်ကစစ်တိုက်နေရမှာမဟုတ်ခင်ဗျားတို့ဖင်မရနဲ့ခင်ဗျားတို့တိုင်းသားလက်နက်ကိုင်တွေမယုံလက်ကျွန်တော်တို့လည်းဒီစစ်ကြီးကိုမလို့တော့ပါဘူးလက်နက်ကြရလို့ပြောကြည့်လိုက်အဲ့စစ်သားစစ်လာတိုက်တယ်ဆိုရင်ကျွန်တော်လီးနေတာလားထိုးလိုက်တော့စပတ်တွေစပတ်နေတာလားပို့လိုက်စောက်ခေါက်ကိုနော်အရာတင်ဝောင်းကိုပို့ပလိုက်အရာတင်အောင်ထိုးခဲ့လိုက်နော်စစ်ကိုမုံတာစစ်ကိုမုံရိုက်တိုက်ခဲ့စီဆိုတဲ့စကားကြည်ဘူးတယ်မလားစစ်သားပို့ပြီးတော့မတိုက်ချင်သေးတဲ့စစ်ကိုနော်အဲ့ဒါတွေလည်းခင်ဗျားတို့အချင်းချင်းခါခါကျွန်တော်ဒီမှာပြောရတာဖောင်းတိုင်းနဲ့ဒီလူကြီးမခေဘူးလေမဟုတ်လေဖောင်းတိုင်းကျွေးရတာပေါ့ဖောင်းတိုင်းမရှိလူဦးရေတိုးပွားမှုနှုန်းကျသွားမှာပေါ့လူဦးရေတိုးပွားမှုနှုန်းကျလို့မရဘူးဘယ်မှာဘင်္ဂလီတွေကဝင်ပြီးတော့မှဟိုမှာစောက်စားရမှရှိလေတနေကုန်ဒီကိစ္စပဲထိုင်းလုံပြီးတော့
ဟိုကနိုးကဆွဲလုံးရှိတယ်အောက်ကထွက်နေပြီအဲ့လိုမျိုးတွေရှိတယ်တိုင်းပြည်မျိုးခံရမှာအဲ့တော့ကိုလူတွေလည်းကောင်းကောင်းဖောင်းတိုင်းများများလာကျွေးများများကျွေးပြီးများများမွေးများများမွေးပြီးတော့တိုင်းပြည်နဲ့လူမျိုးအတွက်ပြည်သူလူမျိုးအတွက်အကျိုးရှိတဲ့နေရာဒေသဌာနဆိုင်ရာအသီးသီးတွေတော့ကောက်ထက်နော်ဟိုနာနိုးမစောအဲ့မှာဘင်ဂလီတွေအဲ့မှာကျောက်ကရိုဟင်ဂျာတွေပါလေပြောနိုင်ဘင်ဂလီယာဘင်ဂလီပဲဘာတွေလာမပြောနဲ့အဲ့ဘင်ဂလီတွေကစောက်ဆန်မရှိစောက်စားကြီးစောက်ဆန်လည်းမရှိဘူးဟိုစောက်နေစရာတော့မှဟိုမှာဟိုဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်နဲ့နေနေရတာနော်အဲ့နေစရာတော့ဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်နေနေရအောင်ဘယ်အချိန်လှုပ်လို့ဘယ်အချိန်မွေးမှန်းမသိဘူးမွေးတဲ့ကလေးကလူဦးရေပေါက်ကွားမှုကနဲတာမဟုတ်အဲ့ဒီရကိုင်းတပင်ဘူးသီးတောင်မောင်တော်သွားကြည့်လိုက်မမြင်ချင်မှအဆုံးနော်စစ်သားကစစ်ဖို့မတိုက်ချင်ဘူးဗျခင်ဗျားတို့သိလားအဲ့ဒါနော်ထွက်ပေးမှာပေါ့ခင်ဗျားတို့နော်လွတ်တော်တဲ့ကနေထွက်ပေးလိုက်မှာပေါ့ဘာဖြစ်တော့ခင်ဗျစစ်သားလွတ်တော်တဲ့မနေရတော့ဘာဖြစ်တော့ဟမ်ခင်ဗျားတို့စစ်သားကိုရှော့မတွက်နေစစ်သားကဘာမှမလုပ်ရင်ဘာမှစောက်ကူးမဆိုင်ဘူးခင်ဗျာသူ့ကိုမထောက်ခံလဲစောက်ကူးမဆိုင်ဘူးစစ်သားဆိုရဲကောင်ကအေးဆေးပဲသူ့မှာနိုင်ငံတော်ကဖေးထားတဲ့လခါနဲ့ရိတ်ခါနဲ့ရှိပြီးသားခင်ဗျားတို့စစ်သားကိုတွားပြီးတော့ကျမစစ်သားကိုအားပေးပါလေတွားပြောလေသူကစောက်ကူးမဆိုင်ဘူးကျမတို့စစ်သားကိုအားမပေးပါဘူးတွားပြောလေစောက်ကူးမဆိုင်ဘူးခင်ဗျားတို့စောက်လို့ခင်ဗျားတို့လုံသူ့လုံသူ့လုံမယ်အဲသူကအဲ့လိုမျိုးလာတာနော်စစ်သားကပို့တော့ကြောက်ကြိုက်တယ်ဘာဖြစ်တော့အဲ့လွတ်တော်တယ်မထိုင်ရတော့လွတ်တော်တယ်ထိုင်တော့အိတ်နိုင်တော့ဒါတွေပါပေးနေဦးမယ်နော်ဟိုမှာညာဘက်အလုပ်လုပ်မှာမိန်းမနဲ့လှုပ်လှုပ်ရလားယုံလှုပ်လှုပ်ရလားဘာလှုပ်လှုပ်ရမှန်းမသိတဲ့ကောင်ကလွတ်တော်တဲ့ရောက်ငှိုက်နေဟိုမှာစောက်ပြုတ်စောက်ဆဲခံစောက်ထိုးကြိတ်ခံရအောင်မယ်ပိုးတော်တာဝန်ကြီးသေးတယ်အဲ့လွတ်တော်တဲ့ဝင်ထိုင်နေရတာဘ누구ကထိုင်ခြင်းမှာပြီးပေါ့နောက်တက်လာမှာဗိုလ်ချုပ်ချုပ်သွားနေမြတ်တဲ့ဗိုလ်ချုပ်ရေးဦးမယ်ဘ누구ပဲတက်တဲ့နိုင်ငံတော်ကာကွယ်ရေးဦးစီးတို့ဗိုလ်ချုပ်မြတ်ထုံးဦးပဲတက်တဲ့ဗိုလ်ချုပ်အောင်လင်းတွေပဲတက်တဲ့တက်နေပါဖြစ်တယ်ဘာစောက်ကူးဆိုင်မှာတော့စစ်သားလှုပ်လှုပ်မှာပေါ့ဘာဖြစ်လို့ပိုးတော်ကောင်းသေးတယ်ခင်ဗျားတို့အရက်ဖက်ကိစ္စတွေမပါရသေးသူတို့ပူကြိုက်တယ်ပဲစောက်လှုပ်ရှုပ်လို့ခေါင်းရှုပ်လုံးလို့ဟုတ်တယ်မလားဦးမရောက်နိုင်တယ်သူ့အိမ်မှာအန်တီဂျူဂျူလာနေသူ့ဟာသူအေးအေးဆေးဆေးလေးဖះကြီးတရားကြီးခိုးပြီးတော့မှတရားထိုင်ဖះပြောမတီတီကူဆရာတော်ဖះကြီးသွားမဘောဒီမန်ဆရာတော်ဖះကြီးသွားဘူးဟုတ်လားစွန့်ဟွာစွန့်ပန်းရေချမ်းစီမီကတ်ပြီးတော့မှအေးချမ်းချမ်းနေချင်တာပေါ့ဘယ်သူကလှုပ်ချင်မှာတော့ဟမ်ကျွန်တော်ဆိုမလှုပ်ချင်ဘူးအဲ့လှုပ်တွေဟမ်ဟုတ်လားတောက်တဲ့အေးဆေးတွေတောက်မယ်အရက်ထိုင်တောက်မယ်ဗျာသိန်း80သိန်း80လူဝေတာတီးလို့ပါလို့မှဥမောင်းကြီးကြိုက်တဲ့အရက်လူဝေတာတီးလို့ပါလို့ကင်နေမှာပေါ့အိမ်မှာခင်ဗျအဲ့လောက်ချမ်းသာတာပဲအဲ့လိုအရက်ကောင်းနေရဘေးမဖြစ်ဘူးဘာမှမဖြစ်ဘူးအဲ့အရက်ကောင်းနေရအားလုံးကာကွယ်ပြီးသားအသွေးသားတွေကိုဝင်သွားတာနဲ့သူ့ရဲ့လက်ပတ်မှုနှောင်းကပြည့်သွားပြီဆိုအဲ့ဒီရက်မတော့ချင်တော့ဘူးဟောကြုံဘူးလားကျွန်တော်ဘဝတုဒ္ဒရာပြောပြမယ်ကြုံဘူးလားကျွန်တော်လည်းအဲ့ဒါလူကြီးတောက်ထားတာအကြံလေးအဲတောက်ဘူးတယ်တခါတလေကြရင်နော်တောက်ဘူးတယ်အဲ့ဒီခေတ်တုန်းကတော့မရှိပါဘူးအဲ့ဒီခေတ်တုန်းကတော့သိန်းအစိတ်သိန်း30လောက်ပဲရှိတာပါနော်ထောင်လိုင်းဆိုတော့လေဗျာသူ့ဟာနဲ့သူတို့ရှိရပါသူကရက်ကဒီခန္ဓာကိုသွေးကြောတွေကိုဝင်သွားပြီဆိုရင်သူ့ရဲ့ limit တစ်ခုကိုရောက်သွားရင်သူကမတောက်ချင်တော့ဘူးအဲ့ဒီရက်ကမတောက်ချင်မယ်အဲ့ဒီအရက်ရဲ့အရှင်ကဖြည်းဖြည်းလေးသူကတက်နေတယ်တက်နေတယ်အဲ့ဒီကကြမသွားဘူးအဲ့ဒီခင်ဗျားတို့ပြရီဝေဝေဆိုတာကိုတွေးကြည့်လိုက်အဲ့ရီဝေဝေဖြစ်နေတဲ့အရာသာလေးအဲ့အရာသာလေးကတလိမ့်လိမ့်နဲ့တက်နေတာဘယ်သူမှလည်းရမ်းမချဘူးအသွေးကြောထဲမှာလည်းနှွေးပြီးတော့မသွားနေတယ်သူကအမှုကိုချက်ချင်းနဲ့မကြတော့ချက်ချင်းနဲ့စောင့်မတက်ဘူးဒီသွေးကြောတွေအကုန်ထိန်းထားတာအဲ့ဒီအရက်ကနော်အရက်သမားတွေကျွန်တော်ဘဝတုဒ္ဒရာရှိအောင်ပြောပြတယ်နော်အခုတော့သိန်း80သိန်း100လောက်ရှိပြီတဲ့အဲ့လူဝေတာတီးဆိုတာဥမောင်ကြီးအရင်ကြိုက်တာအဲ့ရက်ပဲတောက်တာနော်အဲ့သွေးကြောတွေမှာအဲ့ဒါ तू ကဆိုကြပါစို့၄ပတ်လောက်ရောက်သွားရင်အဲ့အရက်ကမတောက်ချင်တော့ဘူးဆိုရင် तू ကကောင်းသွားပြီစကားပြောတယ်ကောင်းတယ်ဆိုကောင်းတယ်မကြောက်ဘူးအဲ့လည်းမကြောက်ဘူးအမနဲ့ပြန်မနဲ့ကြရင်ကြည်ကြည်လင်လင်နဲ့နိုးလာတာအဲ့လိုမျိုးအရက်အဲ့သူတို့အဲ့လိုအရက်တွေတောက်ပြီးနေမှာပေါ့ရက်ကြရင်ဝိုင်ကြရင်ဝိုင်ပေါ့ဟုတ်လားဦးမေအောင်လိုင်းရဲ့အနေအထားကိုကြည့်လေသူ့အတွက်ဘာပူစရာလိုတော့လဲသူသူဖျားတရားသမားတွေသူနားမယ်ဆိုနားလို့ရပြီသူနားပါပါမယုံကြည့်နေပါကျွန်တော်အတွေးပေါ့နော်ကျွန်တော်အတွေးသူဒီနိုင်ငံနဲ့ငင်းချင်းရအောင်လုံကောင်းလုံမယ်ဒီတိုင်းသားလက်နက်ကညီကိုတွေနဲ့သူကောင်းကောင်းမွန်မွန်ဆွေးနွေးမယ်သူတော့အဲ့အရာတွေအားလုံးပြီးသွားရင်ဦးမေအောင်လိုင်းနားနိုင်တယ်သူတံပရာလည်းလုံးမှာမဟုတ်ဘူးသူတံပရာယူယူတာမဟုတ်ဘူးခင်ဗျခေါင်းရှိတဲ့လူရခေါင်းရှိတဲ့လူဆိုတာကသူ့ကိုတံပရာယူတယ်လို့ပြောထားတာကို तू ကတံပရာတက်လို့မလားခင်ဗျားတို့အကျဉ်းအဖြစ်အုံနောက်လည်းစဉ်းစားကြည့်ကြည့်ပေါ့နော်ဒါပေမဲ့ तू အာဏာထိန်းလိုက်တာကသူ့ရဲ့တာဝန်ဖြစ်နေတယ်ဒီ2021ဖေဖော်ဝါရီလတရက်နေ့အခင်းကျင်းကနေပြီးတော့အခုချိန်ထိကသူ့တာဝန်ကြီးသူ့ရဲ့ခေါင်းပေါ်မှာအကုန်ကြားရအောင်နေတာဘာလို့လဲဆိုတော့ तू လုပ်ခဲ့တာလीတိုင်းပြည်ကောင်းအောင်ကောင်းကျိုး
လုံးမယ်ဆိုပြီး तू လုံးခဲ့တဲ့ဥစ္စာကြီးက तू ခေါင်းပေါ်မှာကျနေလို့ပြောကွာအောင်ညီလေးစိုးဝင်းမင်းလုံးလိုက်တော့ကဲညီလေးစိုးဝင်းဆိုတာကျွန်တော်တို့ကဒါ DSC မှာဆိုရင်ကျွန်တော်ပြောပြမယ်နော်ဦးမေအောင်လိုက်ကအမှတ်စဉ်19ပေါ့နော်ဒီအစီအပတ်စဉ်19ပေါ့ဘုဒ္ဓချုပ်ကအပတ်စဉ်20နှစ်နော်အရင်တော့ကမန္တလေးတိုင်းဘုဒ္ဓချုပ်တင်ငွေလို့ပါလို့နဲ့တပတ်စဉ်နဲ့နော်ဒုချုပ်ဦးစိုးဝင်းကနော်အဲ့တော့ကျတော့ညီလေးရောမင်းလှုပ်လိုက်တော့လို့ခင်ဗျာပေးမယ်ဆိုလည်းပေးတာပေါ့ဦးစိုးဝင်းကလည်းလှုပ်ရှင်လှုပ်မှာပေါ့ပြောလို့ရအောင်ဟုတ်တယ်မလားဟုတ်တယ်မလားခင်ဗျာလည်းနိုင်ငံတော်အကြီးကြီးလေဗျာအော်ညီလေးစိုးဝင်းမင်းလှုပ်လိုက်တော့ဟာကိုကြီးနားတော့မယ်လို့ပြောတော့ဘာဖြစ်ပါ့ဒါပေမဲ့ကိုကလှုပ်ခဲ့ပြီဆိုရင်ကိုလှုပ်ခဲ့တဲ့ဇလံကိုကိုချီတဲ့ကျိုးကိုရောက်အောင်ဖြေရမှာလေကိုဆိုင်တဲ့ပင်ကိုရိတ်သိမ်းရမှာပဲအဲ့တော့သူကတိုင်းပြည်ကိုမကောင်းကောင်းအောင်လှုပ်အောင်မှာပဲလှုပ်သူ့မှာတာဝန်ရှိတယ်ဟုတ်လားတကယ်တမ်းလားဆိုရင်သူဆိုရင်သူ့သားအတွက်လည်းသူပူဇော်ရမလို့တော့ဘူးအခုခင်ဗျားတို့ကျွန်တော်ဥပမာတစ်ခုပြောမယ်ဦးသားရွှေဘိုးလာပြည့်အတွက်ပူဇော်ရလို့လားကျွန်တော်မေးကြည့်မယ်ကိုတွေးဆိုတော့မနေ့ကလည်းတင်ပြီးတယ်တင်လို့မရဘူးကျွန်တော်မေးကြည့်ဦးမယ်နော်ခဏလေးများလို့ကိုတွေးပြန်တက်ခဲ့လိုက်နော်ကျွန်တော်တင်ပြီးနေတင်ပြီးလို့မရဘူးဒီအကိုကျွန်တော်နဲ့တခါဆွေးနွေးဘူးလေထင်တယ်ဆွေးနွေးမှုကောင်းတယ်နဲ့ထင်တာပဲအဲ့တခါတင်တော့ကိုတွေးပြန်ချိန်ခဲ့ပါတင်လို့မရလို့ပါအဲ့တော့ကျွန်တော်ခင်ဗျားတို့မေးမယ်ခုမြန်မာနိုင်ငံမှာဒိဋ္ဌိကျေအာဏာရှင်လို့ပြောခဲ့တဲ့ဦးသန်းရွှေရဲ့မြီးနေသူနေရွှေသွေးအောင်ခုဘာဖြစ်လဲဖြစ်လဲဘာမှမဖြစ်ဘူးမလားဘိုလ်ချုပ်နေဝင်ရဲ့မြီးတွေကျော်နေဝင်အေးနေဝင်ဇွဲနေဝင်တို့ဘာဖြစ်လဲခင်ဗျားတို့ဖြေခဲ့ကြည့်ဘာဖြစ်လဲလို့ကျွန်တော်မေးကြည့်တာဘာမှမဖြစ်ဘူးအေးစေးစေးပဲဟမ်ရွှေရင်စီတို့ပေါင်းလဲတော့ပေါင်းမှာနှက်လိုက်သေးတယ်တကောင်တွေစားနေတဲ့ဟိုဟာတွေကတကယ့်ဟာတွေပဲဘာတွေမှတော့မသိစားနေရပဲတွေ့နေရပဲနော်စားနေရတွေ့နေရပဲသူတို့ဘာတွေစားနေတယ်တော့မသိနော်ဟုတ်လားဘာမှမဖြစ်ဘူးသူတို့အနေအသက်အန္တရာယ်သူတို့လုံခြုံနေအေးစူခဲစီမြဲခဲစီအခုဦးမေအောင်လိုင်းရဲ့သားအောင်ပြည့်စုံလို့လေဒီလိုပဲလေဦးမေအောင်လိုင်းနားသွားလဲဘာဖြစ်เสียအကြောင်းရှိလို့အာကိုတွေးရတင်းလို့မရဘူးဗျအေးကင်မရာတော့ဘယ်လဲသွားတယ်တင်းနေတာတင်းလို့မရဘူးအော်ကိုတို့ဘက်ကလိုင်းမကောင်းတယ်ကျွန်တော်ဘက်ကတော့လိုင်းကောင်းတယ်ဟမ်ဘာဖြစ်လို့လေရွှေသေးအောင်လဲဘာဖြစ်ကျော်နေဝင်အေးနေဝင်ဇွဲနေဝင်လဲဘာဖြစ်ဘူးသူရရွှေမန်သာတိုးနိုင်မန်းဟမ်ဘာဖြစ်လို့အီးလိုက်တို့ဘာလို့မှဒဇင်အပ်ဖန်လာပါလေဟိုပါလေရှမ်းပြည်နဲ့အပ်ဖန်လာပါလေအဲ့ဒါတွေလိုင်းတွေလုံးတယ်ဟမ်ဘာမှမဖြစ်ဘူးခင်ဗျားတို့ရှောက်မပြောနဲ့ခင်ဗျားတို့ဆိုတော့ဒီကြည့်နေညီကောင်မောင်နှမတွေပြောရမှာမဟုတ်ဘူးဒီ PDF တွေ PDF တောက်ကနေ NLD အားပေးတဲ့လူတွေအချိန်မကန်တဲ့လူကရိုင်လဲသွားတာဘယ်သူတွေသိလားစုကြည့်ပဲအချိန်မကန်တော့ထောင်နဲ့ခဏခဏဝင်ရတာဘာဆောက်ဥတီချက်မှမရှိဘူးဘာဆောက်ရည်ရွယ်ချက်မှမရှိဘူးတိုင်းပြည်ဖြတ်ဖို့သီးနှံလာတာဟာနော်တကယ်မှန်လို့ဖြစ်သွားတာဘာမှသနာစရာမလိုဘူးထောင်နဲ့တန်တဲ့လူကထောင်ထဲမှာပဲနေရမယ်ရှင်းလားနော်အိမ်နဲ့တန်တဲ့လူကအိမ်နဲ့နေရမယ်နော်အချုပ်နဲ့တန်တဲ့လူကအချုပ်နဲ့နေရမယ်ထောင်နဲ့တန်တဲ့လူကထောင်နဲ့နေရမယ်အဒီကိုထွေးရလဲသုံးငါရှိပြီတင်ရတာခတ်လိုက်နော်နော်တုတ်တန်ရတန်ကြီးပဲရမယ်လေတုတ်တန်ရတန်ရပဲရမယ်ပို့ပြီးတော့မလိုချင်နဲ့ဘာမှပို့ပြီးတော့လိုချင်လို့မရဘူးဟုတ်လားနော်အခြေခံအုံးမြစ်ကမကင်ဘူးတရေမမှန်ဘူးတိုင်းပြည်နဲ့လူမျိုးပြည်သူလူထုအပေါ်မှာနိုင်ငံရဲ့ဘာသာတရားနိုင်ငံရဲ့အထွတ်အမြတ်ဗုဒ္ဓဘာသာသာသနာနိုင်ငံထွန်းကားတဲ့နေရာကြီးဗုဒ္ဓဘာသာအထွန်းအားဆုံးနိုင်ငံကြီးဒီနိုင်ငံကြီးကိုရည်ရွယ်ချက်ရှိရှိနဲ့လာဖျက်ဆီးတာအဲ့တော့တန်ရတန်ရပဲကြောင်းပေါ့ဘာဖြစ်လို့လဲအချိန်မခံလို့လေအုံမြစ်မခံလို့ပါပလန်မှမရှိတဲ့စောက်ယူလာထားပြီးတိုင်းပြည်ပြတ်ဖို့လုပ်တာတဲမတော်အတိုက်ခံလုပ်တာတဲမတော်လို့အစိမ်းအောင်ပြန်လိုက်ဖေဖေးချစ်ဖေဖေးတဲမတော်ဖေဖေးထူထောင်တာနေမေစပတ်ဖေဖေးထူထောင်တာဖေဖေးထူထောင်တာဘလာမပြောနဲ့နော်ဗိုလ်ချုပ်အောင်ဆန်းကဘာလုပ်ခဲ့ပြီးဗိုလ်ချုပ်အောင်ဆန်းမွေးခဲ့တဲ့လူတွေအကုန်တာဝန်ကျေးတယ်တခင်ရှုမောင်အခုဗိုလ်ချုပ်နေဝင်နော်ဗိုလ်ချုပ်နေဝင်ပြီးအခုဦးစောမောင်တော့ထားပါတာကြားထဲမှာအရေးကင်းဟိုဘက်ဒီဘက်ကူးတဲ့အချိန်မှာနော်ဗိုလ်ချုပ်မွေးခဲ့တဲ့လူတွေဦးသားရွှေတာဝန်ကျေးတယ်နော်ဦးသိန်းစိန်တာဝန်ကျေးတယ်
ကိုဦးတန်းဆိုရင်မွေးခဲ့တဲ့ဦးမရောက်နိုင်တာဝန်ကြီးတွေဗျာခင်အဲ့ဒါအုတ်မြစ်ခိုင်နေအခြေခိုင်နေခမပြိုလဲမစင်သွားဘူးဘယ်လိုတိုက်နိုင်မပြိုဘူးဆိုတော့အဲ့ဒါကိုပြောတာခမတို့ဒေါ်စုကြည်ကတရေမှန်ခဲ့လို့ရှိရင်စစ်မှန်ခဲ့လို့ရှိရင်ဗိုလ်ချုပ်မျက်နှာနဲ့ခမတို့နော်ဗိုလ်ချုပ်မျက်နှာနဲ့ခမတို့ကြည်မှာပေါ့တက်မတော်啊ဟုတ်လားဟမ်ဗိုလ်ချုပ်ပုံယူဘယ်လိုထားတာတော့တက်မတော်啊မတွေ့ဘူးလားဟမ်အသက်နှစ်နှစ်တည်းကဒေါ်ခင်ကြီးကိုအိန္ဒိယတန်မဲ့ဗိုလ်ချုပ်ဟိုဟာဖြစ်သွားလို့နော်ဦးနှုတို့ဘာတို့ကတန်မဲ့ပေးခဲ့တန်မဲ့ပေးခဲ့တာတန်မဲ့ပေးခဲ့ပြီနှစ်နှစ်သမီးနဲ့ဘူမသိကိုမသိနဲ့ဖေဖေရဖေဖေရနဲ့လာပြီးတော့မှနော်ဖေဖေရဖေဖေရနဲ့လာပြီးတော့မှလာပြီးတော့ရှောက်ပေါက်ကပန်းလေးတဲ့ရှောက်စကားကြီးရှောက်ပြောတာနော်ဘာမှလည်းမသိပဲနဲ့သူ့ဖေဖေရဘာပြောခဲ့မှန်းလဲသူမသိဘူးဟမ်ဟိုနိုင်ငံသားမှာကြီးပြီးတော့နိုင်ငံသားမှာပဲဟိုမှာဟိုလောက်ပြီးတော့နိုင်ငံသားသားအင်္ဂလိပ်အလိုခံပြောကလေးနှစ်ယောက်မွေးပြီးတော့မှမြန်မာပြည်လာပြီးတော့ကျမဘက်မှာပြည်သူတွေပဲရှိပါတယ်တို့ဖေဖေထူထောင်ခဲ့တဲ့တက်မတော်ပါတို့ဘာတို့ညာတို့ဖေဖေထူထောင်ခဲ့တဲ့တက်မတော်ဦးတန်းရွှေတော်အဲ့လိုပြောပါလားဦးတန်းရွှေတော်စောင့်မီးကိုကုတ်ပြီးတော့ဦးတန်းရွှေဘေးမှာလို့ကုတ်ချောင်းချောင်းလေးနဲ့လိုက်နေတာကိုဦးမရောက်လိုက်ကြတော့ရမလားဆိုပြီးတော့လုံးကြည့်တာကိုကပိုဆိုးတယ်ပြော့ပြော့လေးနဲ့နမ်းတာဟမ်ကင်လိုက်တာပြီးတော့နော်ဇေယျတော်တို့ဂျင်မီတို့ပါလစ်သွားတာဟမ်လှုပ်ချရလိုက်တာဟမ်မင်းတို့ငိမ့်ငိမ့်နိုဘယ်ဆုရှိကိုအနေအကျဉ်းချုပ်နဲ့ထားတာဟိုကထောင်ထဲမှာထည့်ပလိုက်တာဟမ်ဘာပူอ่ะဘာပူတို့ဒေါ်သာအထုတ်ထည့်ရောက်လာပြီဆိုလူပူးစိတ်လို့ဆိုကြားဦးတယ်မလားဟမ်ကင်ထည့်လိုက်တာဟိုကဘာမှမပြောဘာစောက်တန်မှမကြားလိုက်ဘူးဘာရမလဲတာဝါတွေအမိုက်သိင်းချင်းအမိုက်သိင်းဆိုတော့လည်းကင်ထည့်လိုက်ကိုတီးထည့်လိုက်တာဟမ်စောက်တန်ကိုထွက်လို့မရတော့ဘူးအခုချိန်ထိဘာစောက်တန်မှမထွက်နိုင်ဘူးရှင်ရောအဲ့တော့ကျတော့ပြန်ပြောချင်တာကဦးမေအောင်လိုက်ဘဝပြည့်စုံသွားပြီသူဘုရားတကာလည်းဖြစ်သွားပြီ။ကျောင်းတကာလည်းဖြစ်သွားပြီ။တီတကူဆရာတော်ဘုရားကြီးတို့ရဲ့နော်ဟိုတကယ့်ထီချင်းငါးပါးနဲ့ဥချတာထီချင်းငါးပါးနဲ့ဗုဒ္ဓဘာသာဘာသာဝင်ရဲ့ဗုဒ္ဓဘာသာတယောက်ရဲ့နော်ဗုဒ္ဓဘာသာတယောက်ရဲ့ပြည့်စုံတဲ့ဂါရဝတရားမျိုးနဲ့ဘုရားတို့တရားတို့တန်ဃာတို့မိဘဆရာသမားတွေကိုထီချင်းငါးပါးအတိနဲ့ဥချခဲ့တာဒါတွေကိုတီတကူဆရာတော်ဘုရားကြီးတို့ကလက်ခံတယ်ခမားတို့လို့ခမားတို့အမေလို့လေခေါင်းလောင်းကိုခေါင်းလောင်းအဲ့လိုမျိုးထူတာမဟုတ်ဘူးသိလားနော်မင်းတို့ချစ်ပါတယ်ဆိုတော့အမေလို့ခေါင်းလောင်းအဲ့လိုဟိုဟာကြီးစီကိုအဲ့လိုရိုက်တာမဟုတ်ဘူးသဘောပေါက်လားနော်ခေါင်းလောင်းဆိုတာဒီလိုတိုးရတာကိုကညာဆိုညာယောက်ျားတို့ဘုံလက်ယုံနဲ့မိန်းမတို့ဘုံစတုံးနဲ့မင်းတို့အမေပန်မင်းမကောင်းပန်းကောင်းတပွင့်ပန်ဆိုမင်းတို့အမေဟောတပင်လုံးပန်ဟမ်သူလှမယ်သူဆယ်လီဖြစ်မယ်ဆိုရင်ပြီးတော့တပင်လုံးကောက်ပန်မင်းမကောင်းလို့မိဒီမှာပန်းကောင်းတပွင့်ပဲပန်ရတယ်ဆိုစပယ်ဆိုစပယ်ပန်ဟောခရီးဆိုခရီးပန်ဟောဘာဆော့ပတ်တီကိုကန်းကောက်ပွင့်တွေဟောစပယ်တွေဟောခရီးတွေဟောဘာတွေရှောက်ပန်မှန်မသိဘူးဟုတ်ကဲ့ကိုရေးမတင်ပေးတယ်ဆိုတော့အကိုလည်းချိန်လာတယ်ကျွန်တော်လည်းမတွေ့ဘူးအကိုချိန်လည်းမချိန်ထားဘူးကျွန်တော်အကိုကျွန်တော်ဘလို့တော်ဘလို့ခိုင်းတာကျွန်တော်ကအကိုသဘောထားကြီးကြီးနဲ့ကိုကြီးကိုကိုပါတာကျွန်တော်အကိုအကောင်ကအကိုကပူးတတ်တဲ့ဟိုတချို့ဆိုပြီးတော့ဘလို့ခိုင်းတာကျွန်တော်ကအဲ့လိုမျိုးလူထဲမှာမပါလို့အကိုကျွန်တော်ရဲ့စေတနာမေတ္တာတရားကိုနားလေနော်ကျွန်တော်အကိုရဲ့အကောင်ကျွန်တော်ချိန်လိုက်အကိုအကောင်ကျွန်တော်ဖတ်လည်းမဖတ်တယ်အကိုကဘာတွေရေးထားမှလည်းမသိဘူးအင်္ဂလိပ်စာကျွန်တော်တို့တည်းအင်္ဂလိပ်စာအသမရိုးကြအင်္ဂလိပ်စာပဲကျွန်တော်နားလေပါတယ် UKH တဲ့ LW တဲ့ UKH LW အဲ့ဒါပါတယ်ဥခင်လာလာဘာမှန်းလဲမသိရေးတယ်ပြည့်ပြည့်စုံစုံရေးဖို့ကျွန်တော်ဇော်ဖုံးအင်္ဂလိပ်လိုစိုက်တယ်ပြီးဆို BHON ဘုံဇော်ဖုံး HIN ဇော်ဖုံးကြီးပေါ့အခုနာမည်ကျွန်တော်ဘယ်လိုပြောရမှန်းတော့မသိဘူးအင်းတော်ဖြစ်စဉ်ပြောချင်လို့ဒါအခုပြောလို့ရတယ်အခုချိန်မှမချိန်ပဲကျွန်တော်ဘယ်လိုတင်ပေးလို့ရကျွန်တော်လည်းမတင်တတ်ဘူးအဲ့လိုမျိုးလေလိုက်ဘလောက်ရလဲမိသည်အာဇော်ဘုန်းကြီးတို့ဘောအပြင်မှာမြင်ဘူးချင်းကြည့်လိုက်မင်းတို့အမေတွေစီးတဲ့ကြီကာကားကိုလေထဲအောင်မာစီးတွေကိုအနှင်ရောအမြင်ရောစီးတာပေါ်ချီစီးပြီးသားဘန်ဒရီစီးပြီးသားဖင်မရနဲ့ငါပြောပြီးသားငါနိုင်ငံငါပြည်သူလူငါတို့တရှိရနေပြီးတော့မှငါဘယ်တော့မှပတ်စံတကြက်မှငါမယူဘူးနော်ငါပြောပြီးသားငါတို့တက်မတော်နေပြီးတော့မင်းငါတို့မြေပြင်ချင်းနေမှာဘာလေးတွေဖြစ်နေတယ်ဘာလေးတွေဖြစ်နေအချိန်နဲ့တပြေးညီတင်ပေးပါငါညီမင်းရဲ့စားစီမင်းရဲ့သွားလာစီမင်းရဲ့ကားစီဘိုးတော့ငါတို့ထောက်ပံ့ပေးမယ်အဲ့လောက်ရရင်ရပြီအသက်ပေးပြီးတော့အလုပ်လုပ်ပလိုက်မယ်ငါရဲ့ပို့ဆိုမှဝင်ကြည့်ငါရဲ့ပို့
စဲမှာဝင်ကြည့်ငါဘာကားတွေမောင်းဘူးလဲဘာကားတွေစီးဘူးလဲဆိုတာငါကိုယ်တိုင်မောင်းထားတာတော့ကသူများပေးသူများကားပေးမှာငါတော့ချက်ပြီးတော့ရိုက်ထားတာမဟုတ်ဘူးအဲ့လိုဆိုသဘောပေါက်ဟောမင်းတို့ကောင်နဲ့အဲ့လိုအောက်လုံးသုံးဖို့ပဲတက်တာနော်ဟောဟဲ့အောင်မြန်မာတနိုင်ငံလုံးမှာလင်ကရိုစာနဲ့တစ်တင်တာငါတကောင်ပဲရှိတယ်လင်ကိုးနဂေဗီတာနဲ့တစ်တင်တာငါတကောင်ပဲရှိတယ်ချမ်းပြည်နယ်မြောက်ပိုင်းမှာကြိုက်တဲ့ကောင်သွားမေးကြည့်မင်းတို့အိမ်စည်းကားစည်းနေတယ်မင်းတို့အငိမ်စည်းနေတယ်ကောင်တစ်တင်ပြတာကွာရှင်းလားစည်းတယ်မဟုတ်ဘူးချမ်းပြည်မြောက်ပိုင်းမှာဇော်ဘုံရင်တစ်လောက်တဲ့ကောင်လို့သွားမေးမသိတဲ့ကောင်မရှိဘူးမှတ်ထားဘလောက်ရလဲငါလာမမေးနဲ့လိုလဲမလိုချင်ဘူးငါချွေငါသွေးငါအုံတော့ငါအသိဉာဏ်ပညာနဲ့ငါလှုပ်လှုပ်လှုပ်လာတာမင်းတို့တပည့်သားစုလုံးကခေါ်တင်ပြီးတော့ချွေထားလို့ရတယ်ဒီနေ့ဒီချိန်ဒီစောက်လို့မလို့ပဲထိုင်စားတာလေးနေတဲ့ရောက်တော့မယ်အဲ့လောက်ဆိုသဘောပေါက်လားဘာကောင်းလဲဆိုတာနော်ဘာတွေဘလောက်ရတာလဲ9000စားတယ်9000စားငါတို့မဟုတ်ဘူးမင်းတို့တွေနော်မင်းတို့စောက်အနီကြောင်နီပိနေငါကြောင်နေနော်အရေးခင်းတော့မင်းတို့တွေအဲ9000 9000ပေးနေရမင်းတို့လူမှုဆိုရှယ်နက်ဝက်မှာအဲ့ဒါဖင်ပိတ်ညင်းတယ်မင်းတို့ငါလိုးမှာသားတွေစိုက်ကားသမားကနေကားစီးရမယ်တဲ့အခုစိုက်ကားတော့မရှိတော့ဘူးမလားနားအေးသွားရောဟမ်စိုက်ကားတော့မှာပရုတ်တုတ်ခောက်သွားပြီလေဟုတ်တယ်မလားတို့မင်းမေတ္တလိုင်းစိုက်ကားကနေကားစီးရမှာဆိုပြီးတော့မှဒီရယ်ပဲစိုက်ကားတော့ပလုတ်တုတ်ခောက်တယ်မှတိုင်းစင်ရောင်းရောင်းစားလိုက်ရတယ်ဘဝကြီးပြက်ကုန်တာဟုတ်တယ်မလားပြက်မှာပေါ့မင်းတို့အမိတရေမမမှန်တာနော်အဲအောင်မာစီးဒီအမြင့်ကားတွေအဲ့မှာတင်ထားတာပေါ်ချီတွေကတင်ပြီးတော့မောင်းထားတာကိုယ်တိုင်မောင်းထားတာရှင်းလားလက်ဆက်ကူလိုတော့ပါလို့တိန်းတောင်ဝဲတော့လန်နေသီလားအာလိုးမှာကြည့်လိုက်ဟိုဟာတာပဲလीခြီးပဲအဘွားမှာငါမမောင်းဘူးတဲ့ကားမရှိဘူးမြန်မာနိုင်ငံထဲဝင်တဲ့ကားမှာစမိုင်းတို့ဝယ်ထားတဲ့ကားတွေပြီးချန်တဲ့ကားအကုန်မောင်းဘူးလေရှင်းလားမင်းတို့အမေကြီးကားကြီးရစားမင်းတို့အမေစီးတဲ့ကြီးကားကမင်းတို့အမေကတစ်စီးပဲစီးတာငါနှစ်စီးစီးတာအဲ့လိုပဲပြောလိုက်မယ်သဘောပေါက်လိုက်ဖင်ရားအနေနဲ့နော်ဖင်ရားအနေနဲ့မင်းတို့လိုမင်းတို့လိုစောက်ချင်းကလုံးမသူများကားပေးသူများကြိုက်လားမသိမကြိုက်လားသူသူများကားပေးမှသွားရက်ပြီးတော့မှဓာတ်ပုံကြိုက်တဲ့စောက်စင်တယ်မှာငါတို့မပါဘူးနော်ကျွန်တော်လူတွေပြောတာမဟုတ်ကျွန်တော်အဲ့ငါဘယ်လောက်ရလဲလိုက်လွန်းတာဘယ်လောက်ရလဲဟိုတနေ့ရလဲကျွန်တော်လာပြောတယ်မင်းလိုက်လွန်းတာမင်းဘယ်လောက်ရလဲတဲ့ဘောမှာဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်မန့်နေနောက်မှပြန်ဖတ်ပြီးတော့နော်သူများတွေဆင်းရဲခြင်းအတ္တိဒုက္ခရောက်နေတယ်သူများတွေအစင်မပြေဘူးစားဝတ်နေနော်စီတပိတ်တာကိုဘယ်လောက်ဖြစ်နေတယ်ဇန်တဲကိုဘယ်လောက်ဖြစ်နေတယ်ငါပြောခဲ့ပြီးတယ်ပြည်သူလူထုအတွက်ငါလိုတတိရှိငါလိုတက်ပြောပြည်သူလူထုရဲ့ကောင်းရာကောင်းကျိုးကိုပြောအားလုံးကိုအတက်အသေးခံပြီးပြောလာမတိုက်ခိုင်းနေအဲအောင်တိုက်လို့မင်းလွင့်သွားရတယ်မှာငါတို့မပါဘူးငါတို့ကပင်ကိုဗီဇစိတ်တက်ကိုကကြန့်ခိုင်းပြီးသားကွာနော်ပြည်သူလူထုတွေစင်ရဒုက္ခချင်းအတိရောက်တဲ့အချိန်မှာစံတွေအခုတန်းစီလို့ရအောင်စီရတန်းစီလို့ရအောင်မင်းပထွေးရရှေ့ရနေမမမမရက်တီးပြီးပြောခဲ့တာရှင်းလားမင်းတို့ဥပိုင်နေနော်ပြောရမယ်စင်ရနိုင်တဲ့တော်မှငါနဲ့ရန်ဖြစ်ရတဲ့ဘဝရောက်တယ်ဥပိုင်မင်းနဲ့ပါဆိုင်တယ်မင်းနဲ့ပါဆိုင်တယ်ဆိုပြီးတော့မှငါဥပိုင်လို့မင်းတို့အပေါဆောင်၃000ရတာလို့မင်းတို့ငါ့လိုပေါ့အောင်ပြော9000စားရပါလားမပြောနဲ့လီးကို9000စားရလား9000လီးလို့လို့ရမှာစောက်ရေးမပါတာစောက်ရေးမပါတဲ့အဲစောက်တာဆန်တော်သားတွေ